估计也能碰着，碰碰碰碰着，对呀，不碰对的，对呀。嗯，哎，今年啊，昨天在家变了，这个月哎，那时候也不能变呀。你们理解吗？这个月子里比较那么长的，这里啊没苗子的那我来不着的呢，好不啦？这里这边苗子呢，没子呢。以前呢，自己送他去呢，是自己都买，阿不买，不买那是没料过的。自己没量他，自己他了，自己这点没哈，自己他嘛，自己没他路线，没哈是啥多也没搞。挨着自己他了没路线的，挨着这个一样嘛，自己他一样，没路线的，没路线的，自己没路线的，自己没路线的，挨自己那屋，自己个路来路线，我送多少？他们人家公车的路，自己话公八万里。哎，那地铁上嘛，啊，那地铁嘛多啊。哎，那这个也老几家的车来的，老几家拿他，老几家的拿他的，好不？这样拿他不了，啊，我这呢老老不，这个一地下修不，我地下不修修啊，我们来说哪里？这个也没米苗不了，来管的。哎，今年那地铁不了，这地铁送么他完的，这地铁送么他呢？这个也过水过水啊，嗯，过水那的水平。你没看到过吗？对木讲木，我对的是讲的是，没的是，啊，这个地差不，这地没的是呢，这个地差不，我这边地差的，地差呢，这个也挨不着呢，那是地差呢，挨不着路线，如果八万不地了，八万不地毛还不多没，啊，这个有这样，这地没落，这地差那样，这地差的，这地差的你，啊，这地新疆我弄弄去嘛，啊，这个也。因为啊，工地在前嘛，爸妈们都有，每一年是，阿拉没他，阿拉帮不他，每路苗外毛家子个，爸妈不地了，哎，爸妈不地毛下就毛在几天毛嘛呢？人家别的毛下就阿毛来嘛，老有毛就个了。我阿毛来天我们专门说些，阿毛来我们专门爸妈们面了，阿妈们面了我阿毛来也玩，阿拉讲么子地落地了不？人家别阿不骂你那被鬼子骂你他，其他些都没有，嗯，没有没了，没包没啥的，这里地安呢，你家呢，还有这个也这里他那么阿玩呢，这里他那么阿呢，这里他那么阿呢，还有这个也，昨天叫做八十年批的嘞，你没看那个嘛，八十年批的嘞，嗯，这里那边没的是苗的是，爱情的是爱米情的是，那这里六千的是，还那么彪。这个也身上面往里面堆进来，把堆的这个里包拉嘞，捡的这个里不都包拉嘞，堆的这个里包拉嘞，所以他们这个一把水里去拉嘞，不水不水没弄，这个里一堆包拉了，这个也堆他去嘛，一堆堆身上面水、尾巴面水、脚里面水、堆面水、尿面水、尿面水、一斤的水、每斤的水，按照我堆边他们，堆边外边的水去拉嘞，这个也堆边他吧。这个一个这里边他们这里门路来呢，没这里路进来，我们路来玩呢，这里个路吃不吃玩呢，这里个送不吃玩呢，这里他让么阿玩呢，这里个送米路比路路进路没吃来呢，白路随便追着来，追的是偏的是给你白天包拉的嘞，现在的是现在进的是现在路的是，追路的是，见路的是。阿里这个里的北京皮拉嘞，里茶几吧，里茶吧，阿地皮拉们这个里，这个里茶喏，地喏地，这个里把这个，现在嘞是江西的是，啊，这个里我看下吧，这家子地方上做，这个里茶吧都叫了，哎呦，阿地皮拉们这个里茶几了嘛，北京现在的是包拉们，北京江西的是包拉们，北京贵的是包拉们，贵金的是。天津的是，北京包拉们的地茶吧，地茶吧，地茶地茶们，地们的是呢，地茶吧，地锅酒茶茶几吧，新沙们是，江西们是，新沙们就是给包拉拉那去了，江西们是包拉拉那去了，北京的是包拉里屋去了，是给那地了地茶了，北京贵的是包拉的嘞，江南是给北京包拉的嘞，新沙们是给北京包拉的嘞。我对的对，我现在的现在，
ဥကြံဤကြံတမျိုးမျိုးကြံရဲ့စိတ်စဉ်းစားမဲ့စိတ်ငိုင်းကြီးခြင်းတဲ့စိတ်လေးလံခြင်းတဲ့စိတ်သီထာမဲ့သီထာမဲ့ပဲသိကြလာလေစိတ်ကိုသီထာမဲ့တရားအထုံးနေတာအိမ်မှာမဟုတ်ဘူးအဲ့တော့သီထာပါဘာစိတ်ပေါ်လာလဲသီထာပါကြံစည်တဲ့စိတ်ပဲချင်းဖြစ်လာလဲသီထာပါတွေးမဲ့စိတ်ပဲချင်းပေါ်လာမလဲသီထာပါစဉ်းစားမဲ့စိတ်ပဲချင်းပေါ်လာမလဲသီထာပါသတိမလေးစင်နေသတိမလေးစင်နေသီထာနာမအားနေသီထာနာမအားနေမနာနေတော့သီထာနာစဉ်းစားမဲ့ကြံနာနဲ့သတိလေးထားလိုက်ပြောအဲ့စိတ်လေးပြောသွားလိုက်မယ်ကြံစည်မဲ့ဆိုတဲ့စိတ်လေးပေါ်လာမလဲသီထာပြောသွားလိုက်မယ်အိုးတွေးဒီတွေးတွေးနေတဲ့စိတ်ပေါ်လာတာသတိထားလိုက်ကြောက်သွားလိမ့်ချောက်သွားလိမ့်မယ်နော်ကိုစဉ်းစားဒီစဉ်းစားကြံစည်တဲ့စိတ်စဉ်းစားတဲ့စိတ်လေးအတိတ်ဖြစ်လာတဲ့သတိထားလိုက်ပါသတိထားဆောင်ကြည့်ကိုပျောက်သွားလိမ့်မယ်နော်အတိတ်အကြောင်းစဉ်းစားနေတဲ့စိတ်လေးပေါ်လာတဲ့သတိထားချောက်သွားလိမ့်ပါအနာဂတ်အကြောင်းစဉ်းစားတဲ့စိတ်ဟိုးအရင်တော့စိတ်ဟိုးနေရာကစိတ်ချောက်တွေးတဲ့စိတ်အတိတ်ကြည့်ပြီးတော့တွေးတဲ့စိတ်လေးဘယ်ချိန်ပေါ်လာလဲသတိထားပါခါကြီးသတိထားပါသတိထားတော့သတိထားတော့စဉ်းစားမဲ့စိတ်ကလေးပေါ်လာမှကိုသိထားပါ။ကြံစည်မဲ့စိတ်ကလေးပေါ်လာမှကိုသိထားတော့သတိထားရင်ပြတ်သွားရဲ့ကွာ။ရည်ရှိမကဘဲနဲ့ချုပ်သွားရော။စဉ်းစားမဲ့စိတ်ပေါ်လာတာသတိထားလိုက်။ကြံစည်မဲ့စိတ်ကလေးပေါ်လာရင်သတိထားလိုက်။ကိုတွေးဒီတွေးတွေးရင်တဲ့စိတ်ကလေးပေါ်လာလေသတိထားလိုက်ပြတ်သွားလိုက်။ကိုစဉ်းစားဒီစဉ်းစားနောက်တစ်မျိုးစဉ်းစားတဲ့စိတ်ကလေးပေါ်လာလိုက်။စဉ်းစားမဲ့စိတ်ကလေးအတိတ်ပေါ်လာရင်ကိုကသတိပြန်ထားလိုက်။ကြံစည်မဲ့စိတ်ကလေးအတိတ်ပေါ်လာရင်သတိပြန်ထားလိုက်။ပြန်တွေးမဲ့စိတ်ကလေးပြန်စဉ်းစားမဲ့စိတ်ကလေးပေါ်လာလိုက်သတိထားလိုက်သတိထားပါသတိထားတာမအားပါနဲ့မနာပါနဲ့သတိမလစ်ပါနဲ့သတိမထားသတိထားတာမနာနဲ့တော့သတိမလွတ်လိုက်ပါနဲ့သတိကိုမဆုံးလိုက်နဲ့စဉ်းစားမဲ့စိတ်ပေါ်လာတာသတိထားရင်ဖြည့်ပြီးတော့ပြတ်သွားပါလားဟိုကစကားမပြောနဲ့သူ့ဘောသူစိတ်ကလေးသတိထားလိုက်ပြတ်သွားတာလေးပဲသိထားသတိထားပါနောက်တစ်မျိုးကြံတော့မယ်ကြံမဲ့စိတ်စကားပြောမှာဘုလိုကြည့်ကျင်တယ်ဒီလိုကြည့်ကျင်တယ်ဘုရားဒီရဆိုစကားပြောမဲ့စိတ်အဲ့ဒါလေးဘယ်ချင်းပေါ်လာလဲဒီစိတ်ကလေးစိတ်ကလေးအစ်စ်ပေါ်လာတော့သိထားပါစကားပြောတဲ့စိတ်စကားကြည့်တဲ့စိတ်ဝိပါကြည့်တဲ့စိတ်နှလုံးသွင်းကြည့်တဲ့စိတ်လေးပေါ်လာလဲသတိထားလေးချုပ်သွားလေးဘုတို့တွေ့တွေ့ကြည့်တဲ့စိတ်ပေါ်လာလေပေါ်လာတဲ့စိတ်လေးပေါ်လာလဲပြန်ကြည့်တာအစ်စ်ကြည့်လာမဲ့စိတ်မျိုးတစ်မျိုးကြံမဲ့စိတ်အစ်စ်ပေါ်လာတဲ့သတိထားလေးပြောက်သွားလေနောက်တစ်မျိုးစဉ်းစားလေနောက်တစ်မျိုးစဉ်းစားတဲ့စိတ်ပေါ်လေသတိထားလေနောက်ထပ်အတိတ်ပေါ်လာလေအတိတ်ပေါ်လာတဲ့စိတ်ကလေးအတိတ်သတိထားလေထပ်သတိထားလေချုပ်သွားလေနောက်ထပ်သတိထားလေနောက်ထပ်ထပ်သတိထားလေချုပ်သွားလေသတိထားပါသတိထားပါသတိထားပါသတိမလေးစီနေသတိထားတာမအားနဲ့တော့ဘယ်စိတ်ဖြစ်လာလဲအတိတ်ပြေစိတ်ဖြစ်လာလဲစိတ်ကလေးအတိတ်ပေါ်လာတဲ့သတိထားလေပါသတိထားလေပြောက်သွားလိမ့်မယ်နောက်တစ်မျိုးကြံစည်တဲ့စိတ်ပေါ်လာသတိထားတော့စကားပြောတဲ့စိတ်စိတ်ကလေးနဲ့စကားပြောချင်တာကြံစည်ချင်တာသွေးပါချင်တာနှလုံးသွေးချင်တာအဲ့စိတ်ကလေးအတိတ်တိဖြစ်လာတဲ့သတိထားပါဘယ်ချင်းပေါ်လာလဲဒီစိတ်အတိဖြစ်လာမဲ့စိတ်ကလေးပေါ်လာတဲ့သီထာလေးပြောက်သွားလေဟောကြည်တာလည်းပြောက်သွားမယ်သီထာသီထာဆွန်းလာယုံကြည်ဦးလည်းသွားပြီးမထိန်ချုံနဲ့ဆွန်းထားလိုက်တန်းကျင်တဲ့စိတ်နဲ့ဟောငိုင်းမိကျင်တဲ့စိတ်ကလေးသွားပြီးလို့မလည်ရောနဲ့ကိုကစိတ်လေးတာသီထာပါယုံကြည်ဦးမိထားလေဆွန်းထားလေရုပ်ကိုအခုံချုပ်ပြီးပုံထားလေဟာလေဂရင်ပေါ်မှာလွတ်ထားလေဆွန်းထားလေစိတ်နဲ့ရုပ်ကိုဆက်ဆက်ပြီးတော့ယုံနဲ့ချိန်မထားလေပြင်းမထားလေယုံနဲ့တွယ်မထားလေကောက်မထားလေအခုံချုပ်ပြီးလွတ်ထားလေအဲဒါတခါကြီးစိတ်ကလေးကိုကြည့်မယ်ဆွန်းထားလေပါယုံကြည်ဦးဆွန်းထားလေပါပေါ်လာမဲ့စိတ်ကလေးသီထာပါစိတ်ပေါ်လာမလဲ။ကိုယ်စိတ်ကိုရှုမယ်။စိတ်ကိုရှုမယ်။စိတ်ဓာတ်ကြီးပြန်ဆိုစိတ်ကိုရှုမယ်။အတိတ်စဉ်းစားမဲ့စိတ်ပေါ်လာလေ။စကားပြောခြင်းနဲ့စိတ်ပေါ်လာလေသတိထားတော့။သတိထားသတိထားပဲစိတ်ဖြစ်လာပြီလေ။အတိတ်ဖြစ်လာမဲ့စိတ်ကလေးအတိတ်ဖြစ်လာမှန်းသိပါ။အတိတ်ဖြစ်လာမဲ့စိတ်ကလေးအတိတ်ဖြစ်လာမှန်းသိပါသတိထားပါ။နောက်ထပ်အတိတ်ပေါ်လာတာလည်းသတိထားပါ။နောက်ထပ်အတိတ်ပေါ်လာတာလည်းသတိထားပါ။သတိထားပါသတိထားပါသတိထားတော့မအားပါနဲ့။သီထာနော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 အတိဖြစ်လာမဲ့စိတ်စကားပြောခြင်းနဲ့စိတ်ပေါ်လာရင်ကြည်လေးချုပ်သွားလိုက်ချုပ်သွားမနေဘူးကြံတဲ့စိတ်လေးပေါ်လာလိုက်နောက်တစ်မျိုးကြံတဲ့သီထာလေးချုပ်သွားလိုက်ဟိုတွေးဒီတွေးခြင်းနဲ့စိတ်တွေးရုံတွေးလုံးကြံလုံးတွေးခြင်းနဲ့စိတ်လေးပေါ်လာတဲ့သီထာလေးချုပ်သွားလိုက်ဆက်တွေးမနေနဲ့အဲတွေးခြင်းနဲ့စိတ်လေးပြန်ရှုလိုက်ဘယ်အချိန်ဒီစိတ်အတိတွေးလာလဲဘယ်အချိန်အတိဒီစိတ်ကလေးကြံလာလဲကြံစီတဲ့စိတ်အတိဘယ်အချိန်ဖြစ်လာလဲဖြစ်လာလဲဖြစ်လာမှသိပါသီထာပါသီထာသီထာသီထာစဉ်းစားမဲ့စိတ်ပေါ်လာတဲ့သီထာသီထာရုပ်ကိုသွားမစီးနဲ့စိတ်ကလေးကိုသီထာဘာစိတ်ဖြစ်လာပြီလဲမိမိစိတ်ကဘာလို့ပေါ်နေလဲမိမိခန္ဓာမှာဘာစိတ်အသိဖြစ်လာလဲသီထာပါစိတ်ဖြစ်လာတာဖြစ်လာမှန်သိအောင်သီထာပါစိတ်ဖြစ်လာတာကိုဖြစ်လာမှန်သိတာသီထာသတိမလေးစင်းနေသတိမလေးစင်းနေသီထာတော့ဘာစိတ်ဖြစ်လာလဲကြည်ရင်နဲ့စိတ်ကြံရင်နဲ့စိတ်ကြာကြောခြင်းနဲ့စိတ်တော့တောင်းခံခြင်းနဲ့စိတ်တော့
ဟိုတို့ဒီတို့ရင်းနေစေအတိတ်ကြောင့်စဉ်းစားတမျိုးတို့တမျိုးမျိုးစိတ်ကတမျိုးမျိုးပေါ်လာမယ်နော်ဘယ်စိတ်ကြီးပဲပေါ်ပေါ်ပေါ်လာတဲ့စိတ်ပေါ်လာတဲ့ဘယ်ချိန်စပေါ်လဲပေါ်လာရင်ပေါ်လာမှသိတဲ့စိတ်ကြီးသိထားပါဘယ်ချိန်ဒီစိတ်ကြီးစပေါ်လာပေါ်လာသိထားလိုက်ရင်ရှောက်သွားပြောက်သွားလိမ့်လိထားပါသိထားအတိတ်ဖြစ်လာတဲ့စိတ်ပေါ်လာတဲ့သိထားလိမ့်ရှောက်သွားလိမ့်နောက်တစ်မျိုးအတိတ်ပေါ်လာတဲ့သိထားလိမ့်ရှောက်သွားလိမ့်နောက်တစ်အတိတ်ပေါ်လာတဲ့သိထားလိမ့်ရှောက်သွားလိမ့်နောက်တစ်မျိုးစဉ်းစားတဲ့စိတ်ကြီးပေါ်လာတဲ့သိထားလိမ့်ရှောက်သွားလိမ့်နောက်တစ်မျိုးကြံသေးတဲ့စိတ်ကလေးပေါ်လာလေသတိထားလေချုပ်သွားလေသတိထားပါသတိထားပါသတိထားတာမအားပါနဲ့မနာပါနဲ့သတိထားတာမအားပါနဲ့မနာပါနဲ့သတိထားတာမအားပါနဲ့သတိထားတော့စိတ်ကလေးဒီပေါ်လာတော့သတိထားပါအသည့်ဖြစ်လာမဲ့စိတ်ကလေးကိုသတိထားပါအသည့်ဖြစ်လာမဲ့စိတ်ကလေးကိုသတိထားပါစဉ်းစားမဲ့အစိတ်ကလေးအသည့်ပေါ်လာတာဘယ်ချိန်ပေါ်လာလဲကြံသေးတဲ့စိတ်ကလေးအသည့်ပေါ်လာတာဘယ်ချိန်ပေါ်လာလဲကြံသေးမဲ့စိတ်ကလေးပေါ်လာမှနဲ့ဒါကတော့သတိထားလေပါတွေးကြည့်နေစိတ်ကလေးပေါ်လာတယ်တွေးမဲ့စိတ်ကလေးပေါ်လာတယ်အဲဒီတွေးမဲ့စိတ်ကလေးဖြစ်လာတာကိုသိထားလိုက်ပါသတိထားစောင့်ကြည့်လိုက်ပါကြံမဲ့စိတ်ပေါ်လာရင်ကြံမဲ့စိတ်ကလေးသိထားတော့မေးခြင်းပြောခြင်းနဲ့စိတ်ကတော့မလိုက်ဝါနဲ့တော့မေးခြင်းပြောပြီးသတိလွတ်မဲ့စိတ်ကိုလွတ်မခံနဲ့တော့သတိထားပါသတိထားမယ်စိတ်ကိုသတိထားပါဘာစိတ်ဖြစ်လာပြီလဲအသည့်အသည့်ဖြစ်လာတဲ့စိတ်ကလေးကိုသတိထားပါသတိထားတော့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 စိတ်ပေါ်လာတော့သတိထားပါသတိဖြစ်လာမဲ့စိတ်ကလေးသတိထားသတိထားတာမအားပါနဲ့အသည့်ဖြစ်လာမဲ့စိတ်ကလေးသတိထားကြံစည်မဲ့စိတ်ကလေးပေါ်လာတာသတိထားတွေးတော့မဲ့စိတ်ပေါ်လာတာနဲ့သတိထားငြိမ်းပေါ်မဲ့စိတ်စဉ်းစားမဲ့စိတ်အိုတူတူတွေးနေတဲ့စိတ်စကားပြောနေတဲ့စိတ်အိုလိုတောင်းခိုင်းနေတဲ့စိတ်ဒီလိုလှုပ်ရှင်နေတဲ့စိတ်ဘာပြောအကောင်းမလဲဆိုတဲ့စိတ်ဘာလို့အကောင်းမလဲဆိုတဲ့စိတ်အဲ့ဒီဆိုစိတ်ကလေးပေါ်လာတဲ့အသတိထားတော့ကိုယ်ကသတိထားခိုင်းတာအသည့်ဖြစ်လာမဲ့စိတ်ကလေးအတိပြင်းတိဖြစ်လာမယ်စေအတိပြလာရင်တိအောင်တိထားဆိုပျောက်ပျောက်သွားလိမ့်ရှိရပျောက်သွားလိမ့်နောက်တဲ့အတိပေါ်လာလိမ့်အတိပေါ်လာလဲအတိပေါ်လာစိတ်ကလေးပြန်ကျူးလိမ့်ချောက်သွားလိမ့်နောက်တစ်မျိုးအတိတွေးမဲ့စိတ်လေးပေါ်လာလိမ့်တွေးမဲ့စိတ်လေးတိထားလိမ့်ချောက်သွားလိမ့်နောက်တစ်ခါစကားပြောနေတဲ့စိတ်လေးနောက်အတိပေါ်လာလိမ့်ပြန်သိလိမ့်စကားပြောနေတဲ့စိတ်လေးဆက်မပြောတော့ဘဲနဲ့ချောက်သွားလိမ့်တော့ကြအတိကြောင့်စဉ်းစားတဲ့စိတ်ပေါ်လာလိမ့်လိုက်မစဉ်းစားဘဲနဲ့တိထားဆောက်ကြည့်နေအဲ့စိတ်လေးပြတ်သွားလိမ့်ချောက်သွားလိမ့်တော့ကြဟိုနေ့အကြောင်းဟိုအကြောင်းသားကြောင့်တကီးကြောင့်စဉ်းစားတဲ့စိတ်ဒီပေါ်လာတဲ့သတိထားလေးချုပ်သွားလေနောက်တစ်ခါဇီဝရေးကြောင့်တွေးနေတဲ့စိတ်ဒီပေါ်လာသတိထားလေးချုပ်တော့တမျိုးတမျိုးအသည့်ပေါ်လာလေသတိထားလေးချုပ်သွားလေနောက်တစ်စိတ်ကလေးအသည့်ပေါ်လာလေသတိထားလေးချုပ်သွားလေအသည့်ပေါ်လာတဲ့စိတ်နဲ့သတိမိတ်ပြီးတော့ရောမပေါင်းသွားနဲ့အဲဒီပေါ်လာမဲ့အစိတ်စိတ်အသည့်ကိုနော်သူ့ကိုဆုံးအောင်မလဲရောပဲနဲ့သတိထားကြည့်ရင်ပြောက်ပြောက်သွားလိမ့်မယ်အဲစိတ်ကအသည့်ပေါ်လာလေလဲသူ့သဘောပြည့်ပြီးချုပ်သွားတာလဲသူ့သဘောသတိထားပါသတိထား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 ရမအားနဲ့သတိထားရမလေးစင်းနဲ့သတိမလေးစင်းနဲ့သတိမလေးစင်းနဲ့သတိထားရမအားနဲ့သတိထားသတိထားသတိထားစိတ်အသည့်ပေါ်လာမှာကိုသတိထားဘယ်ချင်းအသည့်ပေါ်လာမလဲအသည့်ပေါ်လာမဲ့စိတ်ကလေးသတိထားလိုက်ပါအသည့်ကြံစည်မဲ့စိတ်ကလေးသတိကြံစည်မဲ့စိတ်ဘယ်ချင်းပေါ်လာရလဲအသည့်တွေးမဲ့စိတ်ကလေးဘယ်ချင်းပေါ်လာရလဲအသည့်နှလုံးသွင်းနေတဲ့စိတ်သတိထားတော့အသည့်ဖြစ်လာလေပျောက်သွားလေချုပ်သွားလေနောက်တစ်မျိုးပေါ်လာလေအသတိထားချုပ်ပျောက်သွားလေနောက်တစ်မျိုးပေါ်လာလေတစ်မျိုးပေါ်လာနဲ့ပေါ်လာတဲ့အခါတန့်သိတာစေအသည့်ပေါ်လာတဲ့တန့်ရှုတာနောက်တစ်စိတ်ပေါ်လာရင်နောက်တစ်ပေါ်လာတဲ့နောက်တစ်ထပ်ရှုတာနောက်တစ်ထပ်ပေါ်ရင်လည်းနောက်တစ်ထပ်ပြီးအသည့်ထပ်ပေါ်ရင်တန့်ရှုတာအဲ့လိုရှုလိုက်ရင်ပျောက်ပျောက်သွားရင်စေအသည့်ပေါ်လာရင်ရှုလိုက်ရင်ပျောက်သွားရင်သတိထားပါသတိထားသတိထားတာမအားပါနဲ့သတိထားနေတာမနာပါနဲ့သတိထားတာမအားနဲ့သတိထားတော့လုံးကျင်တဲ့စိတ်ယုံကျင်တဲ့စိတ်စဉ်းစားကျင်တဲ့စိတ်တွေးကျင်တဲ့စိတ်ငေးကျင်တဲ့စိတ်အဟိုကြောင့်ဒီကြောင့်ပြောကျင်တဲ့စိတ်သတိထားသတိထားဟိုကြောင့်ငေးတော့အကြောင်းတွေးကျင်တဲ့စိတ်ဟိုလိုမျိုးလုံးကျင်တဲ့စိတ်အဟုံဆုံးသတိထားသတိထားစိတ်အသည့်ဖြစ်သွားမှလည်းသတိထားတော့ဘယ်ချင်းစိတ်အသည့်ပေါ်လာလဲစဉ်းစားမဲ့စိတ်ဘယ်ချင်းပေါ်လာလဲပေါ်လာမှရင်သတိထားတော့အဲ့ကမထားနဲ့အဲ့ဒီစိတ်နဲ့မျောပြီးတော့ပေါင်းမနေနဲ့သတိထားပါသတိထားဘာစိတ်ပေါ်လာလဲကြံမဲ့စိတ်လေးပေါ်လာပြီလားစကားပြောကျင်တဲ့စိတ်ပေါ်လာပြီလားသတိထားတော့သတိထားသတိထားသတိထားတာမအားနဲ့မနာနဲ့သတိထားတာမလေးစင်နဲ့သတိမလေးစင်နဲ့သတိမလေးစင်နဲ့မလေးစင်နဲ့ဆုံးတာယောဂီကိုအခွန်ကျော့စုပ်ပြီးပြစ်ထားလိုက်တော့အုတ်ခဲကြီးရေထဲနဲ့ပြစ်ချဆိုလွှတ်ချထားလိုက်လက်နဲ့အုတ်ခဲကိုဆုပ်မထားလို့စိတ်နဲ့ရုပ်ကိုချုပ်မထားလိုက်အခွန်ကျော့ပြီးအဲ့ရဘောမှာပြစ်ချထားလိုက်ကိုယ့်ဘာကိုစိတ်ကလေးအသေးပေါ်လာပါကိုရှုထားပါစိတ်အသေးပေါ်လာပါကိုရှုထားပါသတိထားပါအသေးဖြစ်လာမဲ့စိတ်ကလေးသတိထားသတိမလားမလေးစင်နဲ့ရသည်မဲ့စိတ်ပေါ်လာရင်သိထားလိမ့်ပါသတိထားတော့သတိထားတော့ရသည်မဲ့စိတ်ဘယ်ချင်းကြံစည်မဲ့စိတ်ပေါ်လာမလဲဘယ်ချင်းကြွေးမဲ့စိတ်ပေါ်လာမလဲဘယ်ချင်းစဉ်းစားမဲ့စိတ်ပေါ်လာမလဲဘယ်ချင်းစကားပြောချင်စိတ်ပေါ်လာမလဲတော့ကြဘာလို့မပေါင်းလဲစိတ်ဘယ်လိုလဲအဲ့လိုစိတ်ကြီးအသေးအသေးပေါ်လာတဲ့ကောသတိထားတော့သ
အဲ့ဒါတော့အဲ့ဒီစိတ်ကြီးနဲ့ပေါင်းပြီးတန်တရားရှိခိုင်းတာမဟုတ်ဘူးစိတ်ကြီးဘယ်ချင်းပေါ်လာလဲကိုမတွေးပဲနဲ့သူ့ဘောက်သူတွေးတဲ့စိတ်ကလေးကိုမကြံပဲနဲ့သူ့ဘောက်သူကြံတဲ့စိတ်ကလေးကြံနေတာငါမဟုတ်သူ့ဘောက်သူကြံတတ်တဲ့သဘောသူ့ဘောက်သူကြံနေတယ်မတွေးတဲ့စိတ်ကငါတွေးတာမဟုတ်ဘူးငါကိုယ်ရဲ့တွေးတဲ့သဘောလေးသူ့ဘောက်သူတွေးနေတာအဲ့ဒါငါတွေးတဲ့ဒီမှာကြောက်လို့သူ့ဘောက်သူတွေးတဲ့စိတ်ကလေးသူ့သဘောသူဆောင်ပြီးပေါ်လာတာလေးကိုစောင့်ကြည့်ပါစဉ်းစားပါတွေးခြင်းနဲ့စိတ်ကလေးပေါ်လာတာသိထားပါစကားပြောခြင်းနဲ့စိတ်ပေါ်လာတာသိထားစင်စားကြီးနဲ့စိတ်ပေါ်လာသတိထားစကားပြောကြီးနဲ့စိတ်ကလေးတွေနော်အတိတ်ကြောင့်စဉ်းစားတဲ့စိတ်ကလေးတွေနော်ဟိုလိုလောက်ပါဒီလိုလောက်ပါပြောကြီးနဲ့စိတ်ကလေးတွေဟိုလိုသိကျင်ဒီလိုသိကျင်လိုက်ကြည့်တာတွေဘယ်နေရာလဲဟိုနေရာလားဒီနေရာလားလို့လိုက်ရှာမဲ့စိတ်ကလေးတွေအဲ့ဒီနေရာတော့မလိုက်သွားဘူးနဲ့အတိတ်ပေါ်လာတဲ့စိတ်ရှုတာတော့ဉာဏ်မဲ့စိတ်ပေါ်လာလေသတိထားလိုက်နော်ဟိုလိုက်ဒီလိုရှောက်လို့ရှိနေတဲ့စိတ်ကလေးပေါ်လာလေစွန့်ထားလိုက်သတိထားလိုက်ဟိုယုံဒီယုံယုံကြည်တဲ့စိတ်ပေါ်လာလိုက်မယုံမဲနဲ့စွန့်ထားလိုက်ယုံကြည်တဲ့စိတ်ကလေးပေါ်လာလိုက်ရှုထားလိုက်သူ့ကိုအာမပေးနဲ့ကိုယ်တို့ဒီတွေးနေတဲ့စိတ်ပေါ်လာရင်သတိထားလိုက်စိတ်အသည့်ပေါ်လာမယ်စိတ်အသည့်ပေါ်လာမယ်အသည့်ပေါ်လာနဲ့အသည့်ဆောင်ရှုတာပါဆောင်ရှုတာပါသတိထားပါသတိထားတာမအားနဲ့သတိမလေးစင်းနေသတိထားတာမအားပါနဲ့မနာပါနဲ့သတိမလေးစင်းနေတော့သတိမလေးစင်းနေတော့သတိထားတာမအားနဲ့တော့မနာနဲ့တော့စိတ်အသည့်ဖြစ်လာမှာကိုသတိထားနာကြံမဲ့စိတ်ပေါ်လာရင်သတိထားလိုက်စဉ်းစားမဲ့စိတ်ကလေးပေါ်လာရင်သတိထားလိုက်ကိုယ်တို့ဒီတွေးနေတာပေါ်လာရင်သတိထားလိုက်ကိုယုံဒီယုံကြည်တဲ့စိတ်ကလေးပေါ်လာရင်သတိထားလိုက်ဟုတ်လို့ဒီလိုလုပ်ကျင်တဲ့စိတ်ကလေးပေါ်လာလေသတိထားလေသတိထားဘယ်ချင်းပါဖြစ်လာမလဲဘယ်ချင်းပဲစိတ်ဖြစ်လာမလဲသတိမလစ်စီနဲ့နော်သတိမလစ်စီနဲ့နော်သတိထားတာလစ်မသွားစီနဲ့နော်သတိထားတာလစ်မသွားစီနဲ့နော်သတိထားသတိထားပါသတိထားပါမအားပါနဲ့စောင့်ကြည့်တာပါစဉ်းစားမဲ့ကြံတွေးမဲ့ကြံစကားပြောကျင်တဲ့စိတ်ဟိုတွေးတွေးကြိုးကျင်တဲ့စိတ်ဟိုလိုလိုလုပ်ကျင်တဲ့စိတ်နော်စဉ်းစားမဲ့စိတ်ကြံစည်မဲ့စိတ်အတိတ်ကြောင့်နာကကြောင့်ဟိုကြောင့်ဒီကြောင့်ငယ်ငယ်တုန်းကအကြောင်းသားအကြောင်းသမီးအကြောင်းစဉ်းစားမဲ့စိတ်ကြီးပေါ်လာနဲ့ရည်ရှိစဉ်းစားအဲ့စိတ်ကြီးဘယ်ချင်းအစ်ပေါ်လာရှုတာတော့ရှုထားပါသတိထားပါရှုရင်သူကဖြည်းဖြည်းပြည့်ပြီးချုပ်ပါလိမ့်မယ်နောက်စိတ်ကလုံးပေါ်လာရင်သတိထားရင်ဖြည်းဖြည်းပြည့်ပြီးချုပ်ပါလိမ့်မယ်အတူတူသူဖြည်းဖြည်းသူကသူချုပ်ပါလိမ့်မယ်သတိထားတာနောက်တစ်စိတ်ပေါ်လာရင်သူကနောက်တစ်ထပ်ရှုလိုက်နောက်တစ်စိတ်အစ်ပေါ်လာရင်အစ်ပေါ်လာတဲ့စိတ်ကိုထပ်ရှုလိုက်သူကချုပ်သွားရင်ပျောက်သွားပြန်ရင်ပျောက်သွားပြန်ရင်မနေဘူးနောက်တစ်စိတ်အစ်ပေါ်လာလိုက်ထပ်ရှုလိုက်ချုပ်သွားလိုက်ထုတ်သွားကွာထတ်ရှုနောက်အတိပေါ်လာရင်အတိပေါ်လာတဲ့စိတ်ကိုချုပ်သွားထတ်ရှုထတ်ထတာရှုတာနောက်တစ်ထပ်အတိပေါ်လာရင်ထတ်ရှုလိုက်နောက်တစ်စိတ်တစ်မျိုးပေါ်လာရင်နောက်တစ်ထတ်ရှုလိုက်နောက်တစ်ဝေမမဲ့စိတ်ပေါ်လာတယ်နောက်တစ်ထတ်ရှုဘာမှဝေမမီရှိမနေနဲ့နောက်တစ်စဉ်းစားမဲ့စိတ်ပေါ်လာတယ်စဉ်းစားမဲ့စိတ်ပေါ်လာရင်အဲ့ခံပြီးစဉ်းစားမနေနဲ့အဲ့စိတ်ကလေးဘယ်ချင်းပေါ်လာလို့ထတ်ရှုလိုက်သွားချုပ်သွားလိုက်သတိထားသတိထားပါသတိထားပါသတိထားပါသတိထားတာမအားနဲ့မနာနဲ့စိတ်အတိပေါ်လာတာကိုသိထားပါအသေးပေါ်လာတဲ့စိတ်ကိုပေါ်လာမှသိအောင်ရှုပါ။စောင့်ရှုနေတဲ့သတိထားတော်မနာပါနဲ့မအားပါနဲ့။သတိမလစ်စင်တဲ့သတိထားသတိထားပါသတိထားပါသတိထားတော်မအားပါနဲ့။မနာပါနဲ့သတိမလစ်စင်တဲ့သတိမလစ်စင်တဲ့သတိထားသတိထားမအားနဲ့တော့မအားနဲ့သတိထားမအားနဲ့သမားနဲ့စောင့်ရှုတာအသေးဖြစ်လာမဲ့စိတ်ကလေးအသေးဖြစ်လာမဲ့စိတ်ကလေးသတိထားအသေးအသေးဖြစ်လာမဲ့စိတ်ကလေးသတိထားပါသတိထားသတိထားတော်မအားနဲ့သတိမလစ်စင်တဲ့သတိထားတော်သတိထားတော်ဒီကတော့စိတ်အသေးဖြစ်လာပါသီးတာတော့စောင့်ကြည့်တာတော့ဖြစ်ပြီးတာဖြစ်လာတဲ့စိတ်နဲ့ပေါင်းပြီးတော့မျောသွားနဲ့ဖြစ်လာတဲ့စိတ်ပဲချင်းဖြစ်နေဖြစ်လာတဲ့စိတ်ပြန်မှပြောင်းသီးတာပြီးချုပ်သွားလိုက်မယ်စောင့်ကြည့်တာသတိထားသတိထားပါသတိထားပါသတိထားသတိမလစ်စင်နဲ့သတိထားတော့စောင့်ကြည့်တာသတိထားစိတ်အသေးပေါ်လာရင်ပြီးတော့အသေးပေါ်လာတဲ့စိတ်ကလေးစောင့်ကြည့်နေချုပ်သွားမယ်သတိထားတော့စောင့်ကြည့်တာစောင့်ကြည့်တာပါသတိထားသတိထားတော့စောင့်ကြည့်တာအသေးဖြစ်လာမဲ့စိတ်ကလေးစောင့်ကြည့်တာပါသတိထားတာမအားနဲ့မနာနဲ့တော့သတိထားတာမနာနဲ့တော့သတိနဲ့ဆောင်းဆောင်းတော့စဉ်းစားမဲ့ကြံသတိထားလိုက်ချုပ်သွားလိုက်စဉ်းစားမဲ့စိတ်ကြီးချုပ်ပြောသွားရဲအကုန်စွတ်အကုန်စွတ်သတိထားတော့သတိမလေးစင်းနဲ့ကိုယ်လုတာရှောက်မပါစင်းနဲ့အကုန်စွတ်သတိထားစိတ်ကရုပ်ကိုရှောက်လို့ရှင်းအောင်မလိုက်ရောနဲ့အဲ့စိတ်ကြီးပေါ်တာကိုလည်းစိတ်ရှိထားပြီးဆုံးလို့လေဆုံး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 ဆိုကြလွတ်ကြပြီးဘုရားသူယုံကြည်ပါပြီဘုရားစိတ်ကလေးတာရှုတာရုပ်ကိုစိတ်နဲ့သွားမဆက်ဆက်နဲ့မထိန်ချုံနဲ့မကြက်မနဲ့ရုပ်ကိုအကုန်ချုပ်ပြီးလွတ်ထားလိုက်အော်ခကြီးဒီပြချာသလိုစွန့်ထားလိုက်သတိထားစွန့်တာလွှတ်ချတာအသည့်ဖြစ်လာမဲ့စိတ်ကလေးကိုသတိထားပါသတိထားသတိထားပါဘယ်ရှင်အသည့်ဖြစ်လာမဲ့သတိထားလို့စိတ်ကိုသတိထားစဉ်းစားမဲ့စိတ်ကြံစည်မဲ့စိတ်ကြီးမဲ့စိတ်ညှောမဲ့စိတ်ငိမ်မောတဲ့စိတ်သတိလိချင်တဲ့စိတ်သတိကိုမျောချခြင်းနဲ့စိတ်သတိလွှတ်ခြင်းနဲ့စိတ်အဲ့ဒါကိုမအားနဲ့ပြန်ပြန်ထပ်ရှုတာထပ်ရှုတာပါထပ်ရှုတာပါသတိထားတာမအားနဲ့တော့မနာနဲ့တော့ထပ်ရှုတာသတိထားသတိထားသတိမလစ်စင်းနဲ့သတိမလစ်စင်းနဲ့သတိထားစိတ်ကလေးသတိထားစဉ်းစားမဲ့ကြံစဉ်းစားမဲ့စိတ်ကြီးပေါ်လာတာရှောင်ကြည့်လိုက်ချုပ်သွားလိုက်ကြံ
जाजी में जान जाजी में सिकली उसांशुले छोटवाले पोटुले टुई में जान सिकली बोलाले उसांशुले छोटवाले और ताजां तो मीजां सेना में सिकली बोलाले त्रिचाले छोटवाले तो एक हमी जैसी टुई में ना तो त्रिचा प्यान जानाले छोटो बोल त्रिचा त्रिचा वा त्रिचा रम आने नो त्रिचा रम मनाने नो त्रिचा रम मनाने पैसे इसे पिलाले से अधे फिलारा को क्या मांदी बाद रीठावा माँ वाले में ना वाले रीठारा माँ ने रीमलीसी ने रीठारा माँ ने रीमलीसी ने रीठारा माँ ने मनाने रीठावा रीठा रीठावा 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 माँ वाले में ना वाले रीमलीसी ने रीठा रीठा सोना रीठा रीठा रीठारा माँ ने रीमलीसी ने रीमलीसी न तो मिलो जिने से जो जिने से यों जिने से अरे से की बोला है आम भी बने और सोनो भी लो लायो मयों मने अरे यों जिन का जिने से के लिए सोच रहा लायो मने उन्हें लोग जिया चौंब लोने लोग जिया लोग में से को सोन था लोग जिया लोग में से की बोला है शुरू इंचों गांव में वैसे ही बोलो बोला ने से को दूसरा ना चौंब गांव ลูกชิ้นเนี่ยสิกี่ปอลายตีถาวาโยมชิ้นเนี่ยสิกี่ปอลายตีถาวาคนเนี่ยนานเลยดีนานนานเลยหัวหน้าปูเลยดีนาเกิดเดชองจีมาสิปูเลยสุดเลยสิกี่ปอลายตีถาเลยนานเลยสุดเลยสิกี่ปอลายตีถาเลยลูกชิ้นเนี่ยสิกี่ปอลายเลยไอ้ลูกชิ้นเนี่ยสิกี่ไล่ออกมาลูกเพื่อนเลยลูกชิ้นเนี่ยสิกี่ปอลายเราปอลามันที่เอาชุดเลยชกวาเลยตีถาตีถาวาอดีตที่ลามเนี่ยสิกูตีถาเนาะอดีตที่ลามเนี่ยจะนานเนี่ยตีถาเนาะอดีตที่ลามเนี่ยสิแต่มีมี
ညောပြီးတော့အရှိအချောက်မတွေးနဲ့မကြမ်းနဲ့မစင်းစားနဲ့လုံးမသွင်းနဲ့မစင်းကြီးနဲ့အရှိအပြုလို့မဆုံးဘူးအဲ့တော့သတိထားလိုက်ချုပ်သွားလိုက်မယ်သတိထားပါသတိထားပါသတိထားတော့သတိထားပါသတိထားတော့မအားစီနဲ့မနာစီနဲ့သတိထားတော့သတိကမဆုံးပြင်းနဲ့စောင့်ရှုတာပေါ်လာမဲ့စိတ်ပေါ်လာမဲ့စိတ်ကြမ်းမဲ့စိတ်အစ်စ်ပေါ်လာမဲ့သတိထားလိုက်ချုပ်သွားလိုက်နှလုံးသွင်းကြီးနဲ့စိတ်ဘာလို့ကောင်းမလဲပြောတဲ့စိတ်ကြီးအစ်စ်ပေါ်လာမဲ့သတိထားမဲ့ချုပ်သွားမယ်ကိုတွေးဒီတွေးကြီးနဲ့စိတ်ပေါ်လာမဲ့သတိထားမဲ့ချုပ်သွားမယ်ကိုယ်ရောက်ဒီရောက်တွေးကြည့်တဲ့စိတ်ပေါ်လာမဲ့သတိထားမဲ့ချုပ်သွားမယ်ရိတာသတိထားသတိထားပါသတိထားတာမအားနဲ့မလင်းစင်းနဲ့မလင်းစင်းနဲ့သတိထားမလင်းသတိထားသတိထားမလင်းစင်းနဲ့သတိထားမလင်းစင်းနဲ့သတိထားတော့သတိထားသတိထားပါသတိထားပါသတိထားတာမအားနဲ့မအားနဲ့သတိထားပါသတိထားတော့အတိတ်ပေါ်လာမဲ့စိတ်ကြီးပေါ်လာမှသတိထားတော့ကြာစီမဲ့စိတ်ပေါ်လာတဲ့သတိထားတော့တွေးမဲ့စိတ်ပေါ်လာတဲ့သတိထားတော့စကားပြောခြင်းနဲ့စိတ်ဝိပါခြင်းနဲ့စိတ်ပေါ်လာတဲ့အဘောအခါမထားနဲ့ဆယ်လဘီရှိပြီးတော့အဲ့စိတ်လေးအစ်စ်ပေါ်လာဆောက်ကြည့်ရင်ပြက်သွားချုပ်သွားရောစဉ်းစားမယ်ကြည့်ကြည့်ရဲစကားပြောခြင်းနဲ့စိတ်ကပေါ်လာရှုချုပ်သွားမယ်ဘဟုတူတွေတွေးတဲ့စိတ်ပေါ်လာတဲ့သတိထားချုပ်သွားမယ်ဟုတ်သားကြောင့်သမီးကြောင့်တွေးတဲ့စိတ်ပေါ်လာလဲအဲ့ခံပြီးတွေးနေနဲ့အဲ့စိတ်လေးပေါ်လာတဲ့သတိထားလေးပျောက်သွားရောအလုံးကြောင့်စဉ်းစားတဲ့စိတ်လေးပေါ်လာတဲ့အားလည်းပြန်ရှုချုပ်သွားရောဟောသဘောပေါ်လာတဲ့ဘယ်ဟာမှမြဲမနေဘူးရှုရင်ပြက်ပြက်သွားပါလားဆိုတော့သိလာတယ်လို့လည်းရှုထားပါစိတ်အစ်စ်ပေါ်လာမှောက်ရှုလာတော့သတိထားသတိထားပါသတိထားသတိထားတော့မအားနဲ့ပေါ်လာမဲ့စိတ်၊တွေးမဲ့စိတ်၊ကြံမဲ့စိတ်ကိုကြောင်းဒီကြောင်းတွေးမဲ့စိတ်ဟိုလိုလိုလှုပ်ချင်တဲ့စိတ်ဒီကိုယုံနေယုံကြည်တဲ့စိတ်မလိုက်ယုံနေစိတ်ရတာပြီးတိခါမျိုးဆုံးထားပါသတိထားဆုံးထားအကွန်ချွတ်တာအတိပြလာမဲ့စိတ်ကလေးအတိပြလာမှသတိထားသတိထားသတိထားတော့မအားနဲ့မနာနဲ့သတိထားတော့သတိထားတော့သတိမလေးစင်းနဲ့သတိမလေးစင်းနဲ့သတိမလေးစင်းနဲ့ပေါ်လာတဲ့သတိထားပါသတိထားပါသတိထားကြံစည်မဲ့စိတ်ကလေးပေါ်လာတဲ့သတိထားတွေးရတဲ့စိတ်ပေါ်လာသတိထားတော့သတိထားသတိထားပါဘုဂိသတိထားအရိယာနေပြီးတော့ဒကာကြီးရဲ့ခန္ဓာကိုယ်ရဲ့ခေါင်းယိုးကြီးတွေခေါင်းယိုးဖိုးဝေးကြီးတွေအောင်ကြည့်ကြည့်ပါဦးကိုယ်စိတ်ကလေးနဲ့မိမိရဲ့ခန္ဓာကိုယ်ရဲ့ခေါင်းကွန်ဖိုးဝေးကြီးကိုအုံကွန်ဖြစ်တဲ့အထဲအုံလုံးတွေရှိတဲ့ခေါင်းကွန်တွေကိုဖိုးရည်တွေရဲ့ခေါင်းကွန်ဖိုးဝေးကြီးအောင်ကြည့်ကြည့်တဲ့မိမိရဲ့ခေါင်းကွန်ကြီးကိုအောင်ကြည့်ကြည့်တဲ့ဖိုးရည်ပြီးတော့နေတဲ့ခေါင်းကွန်လုံးလုံးခေါင်းကွန်ကြီးကိုအရာကိုအောင်ပြုကြည့်တာပါစိတ်ကလေးနဲ့မိမိရဲ့ခေါင်းကွန်ကြီးကိုခေါင်းမှာရှိတဲ့ဥကွန်ကြီးကိုထုံးထုတ်ထားသလိုဘိုးရည်တဲ့ဥကွန်ကြီးကိုအရာကိုသေးသေးကြစိတ်ကလေးနဲ့ညာလေးနဲ့ရောက်အောင်လက်ထဲကိုင်ကြည့်လို့မြင်ရပြီးပြည့်စုံအောင်ပြုကြည့်ပါမိမိရဲ့ခေါင်းကွန်ကြီးအောင်ပြုတာပါဘယ်နေရာမှာခေါင်းကွန်ရှိတယ်ခေါင်းကွန်ရှိတဲ့နေရာအောင်ပြုတာပါအခေါင်းကြီးဟာခုံးခွက်ကတော့ဥကွန်ကြီးထုံးထုတ်ထားသလိုခေါင်းကြီးခုံးခွက်နေတဲ့ဥကွန်ကြီးနခုံသုံးခုံဆက်ထားသလိုခေါင်းကွန်ကြီးလုံးကုန်နေတာ။သတိထားသတိထား။ပိုးနေတဲ့အုံလုံးကုန်ခေါင်းကွန်ကြီးကိုသိချာကြည့်ပါ။
ရှိပါလေမြကွင်းတစ်ဖက်မျိုးလုံးမရှိတဲ့ဟောက်ပဲကြီးဖြစ်နေတဲ့အဲအဝင်းခွက်ကြီးနှစ်ခုနဲ့ခေါင်းငွန်ကြီးကိုသီသီချာချာစိတ်ထဲမှာအဲအခေါင်းခွက်ကြီးအခေါင်းခွက်ကြီးပိုးနေတဲ့ခေါင်းငွန်ကြီးကိုသီသီချာချာကာကြည့်သလိုမြင်ပြီးတကယ်လို့စောင့်ကြည့်တာပါအောင်ပြတာပါမျိုးလုံးတစ်ခုမရှိတော့ဟောက်ပဲကြီးဖြစ်နေတဲ့အခေါင်းကြီးအပေါ်ကဖွေးပြီးခေါင်းခွက်နေတဲ့လုံးခွက်နေတဲ့အဲဒါခေါင်းငွန်ကြီးအဲအခေါင်းခွက်ကြီးနှစ်ခုအလဲခေါင်းကနေပြီးတော့အဲဒါအပေါ်လေးနှစ်ပေါင်းနဲ့အရှိလေးထွက်နေတဲ့အခါကနာရန်ယိုးလေးအဲဒီအပေါက်ကလေးနှစ်ပေါက်နဲ့အဲဒီအယိုးကြောင့်အယိုးခဲလေးကိုအောင်ပြုကြည့်ပါအဲဒီမှာနာရန်လေးနှစ်ဖက်နဲ့အယိုးကြောင့်အပေါက်လေးနှစ်ပေါက်နဲ့တစ်ဖက်တစ်ချက်မှာအမျိုးလုံးမရှိဘဲဟောက်ဖက်နဲ့အကွင်းလိုက်ကြီးအဲဒီဖက်မှာတော့အခုံးခွက်လိုက်ပြီးတဲ့အုံးကြီးဘုံကြီးအုံးဘုံမာကြီးကိုထုံးထုတ်တာလို့ပိုးရတဲ့အခုံးခွက်ကြီးဘေးမှာလည်းနေရက်ပေါက်နှစ်ပေါက်နဲ့နေထင်းပေါက်ကြီးဟောက်ဖက်ကြီးနဲ့ဘောနေပရင်ယိုးနဲ့အောက်မှာကြီးတဲ့ခါကျတော့မွေးယိုးကြီးဓာတ်ရည်မယိုးဘွားနေပြီးတော့ဒါကြတဲ့နရင်တစ်ဖက်တစ်ချက်ကနေပြီးချိတ်ပြီးပွေးထွက်လာတာ။သွားဆိုတဲ့ရှိလျက်မေးလျက်ရောက်တော့အပေါ်မှာဆောက်သွားလေးနဲ့ကြောက်သားလေးလို့ကြောက်သားလေးစီစိတ်ထားဆိုသွားဆိုကြောက်ခဲကြောက်သားလေးကြောက်တော့နေ။အဲ့ဒါကြီးစီစိတ်ထားတဲ့ကြောက်ခဲကြီးနဲ့အထက်နဲ့အောက်ဒါကြတဲ့အပေါ်ကအပေါ်လေးနဲ့ပေါ်လေးရှိတဲ့အပေါ်အကွန်သွားကွန်ခေါင်းကွန်ကြီးကနေပြီးတော့သွားလေးစိတ်ထားတဲ့အောက်ကမေယူကြီးအောက်ကလည်းသွားလေးစိတ်ထားတယ်။သွားဆိုကြောက်ခဲကြောက်သားလေး။အော်အဲ့ဒီဘုံဝေးကြီးနဲ့သွားလေးဘုံဝေးကြီးတွေကြောက်ခဲလေးမေယူဘုံဝေးကြီးတွေအထင်းနင်းကြီးခွက်နေတဲ့မွေးရိုးကြီးတွေ၊ပရင်ရိုးကြီးတွေ၊လက်ကောင်းရိုးနဲ့ဟောက်ပတ်ကြီးနဲ့မြက်ကွင်းရိုးဖြစ်နေတဲ့ဥပုံခွက်ကြီးတွေ၊ခဲကြီးမှခုံးခွက်ပြီးလုံးထွက်နေတဲ့အုံးပုံခွက်ကြီးထုံးထုံးသားဆိုပိုးနေတဲ့အယုံပုံခွက်ကြီးတွေ၊လက်ထင်းနေရဲ့အပေါက်ကြီးနဲ့နရဲပေါက်နှစ်ပေါက်နဲ့ဟောက်ပတ်ကြီးဖြစ်နေတဲ့ခေါင်းပုံကြီးကိုအောင်ပြုထားပါ။အောင်ပုံခွက်ခွေးကြီးကိုအောင်ပြုထား။ဒီနေရာကမျိုးလုံးဟောက်ပတ်ကြီးဖြစ်နေလေ။ဒါသာယိုးလေးကဘလို့ထွက်နေတဲ့ယိုးထွက်နေတဲ့နေရာလေးကိုစိတ်လေးနဲ့ကြည့်ဆိုအောင်ပြုထား။အဘသွားရည်အယိုးရည်မေယိုးရည်ကိုအောင်ပြုတာတခြင်းယိုးရည်ပရင်ယိုးရည်အဲ့ဒါအဘောကနှာခေါင်းအောက်ကအဲ့ဒါအဘောသွားကုန်ယိုးရည်အခေါင်းကုန်ရည်အခွန်ကြီးရည်အလုံးအခုံးအခွက်ကြီးရည်မြေကွင်းဟောက်ပဲကြီးရည်အဲ့ဒါကြီးပိုးနေတဲ့ခေါင်းကုန်ကြီးကိုအောင်ပြုတာပါခေါင်းကုန်ကြီးအောင်ပြုတာခေါင်းကုန်ကြီးအောင်ပြုတာကိုသွန်တာသွန်တာခေါင်းကုန်ကြီးကိုယုတ်ကြီးပြချပြီးခေါင်းကုန်အောင်သွန်တာအဲ့ဒီမှာခေါင်းကုန်ရဲ့အောက်မှာတခါလေးလက်စိယိုးရည်အစစ်လိုက်အချိတ်လိုက်အထက်လိုက်အဖူးလိုက်ချိတ်ပြီးတော့နေရတော့တစ်စိမ့်တစ်စိမ့်ချိတ်ချက်ပြီးအပုထိလေးနဲ့အပေါ်အခွက်အောက်ကအခုအဲ့ဒီအခွက်ရဲ့အောက်ကအခွက်မှာအောက်ကအခုလေးနဲ့နော်ချိတ်ထားတာအခွက်တက်ကအပုထက်ပြီးတော့ကွာမသောရွေ့မသောကိုချိတ်ထားတာအဲ့ဒီလေစိရိုးလေချောင်းရိုးတွေအဲအဲ့ဒီမှာကြည့်လို့ရှင်အပေါ်ကခေါင်းကွန်ရိုးခွေးခွေးကြီးပေါ်မှာခုံးခုံးခွက်ခွက်ကြီးတဲ့မှာအဲ့ဒီတဲ့မှာနောက်ကနေပြီးတော့ဇက်ပိုးဆိုတဲ့နောက်ကျော်ရိုးနော်အဲ့ဒါလေစိရိုးတွေနဲ့ချိတ်ဆက်ပြီးတင်ထားတာအဲ့ဒီလေစိရိုးတွေအတက်လိုက်ချိတ်လိုက်ဘေးနှစ်ဘက်ကိုအတက်လေးထွက်ပြီးတော့အလဲကောင်မအခုအထိအချိုက်တစ်ခုနဲ့တစ်ခုထပ်ပြီးချိန်ပြီးဆက်ထားတာအဲဒါလေစိယိုးအချက်လိုက်ထဲလိုက်အဆက်လိုက်ပြစ်တာလားလေးကိုသတိထားပါကိုရင်အဲလေစိယိုးတွေအဲဒီအောက်ကနေပြီးတော့နံပါတ်ချယိုးတွေအဲဒါလက်ပြင်ယိုးတွေအင်ကြီးကြီးကြီးပြီးချိန်ထားသလိုပဲလက်ပြင်ယိုးလက်ပြန်ယိုးအပြင်တစ်ဘက်တစ်ချက်ဒီပြန်ပြီးအခွေးအခွင်းကြီးထွက်သွားတာရှိရလဲရင်ပတ်ယိုးရင်ညွန့်ယိုးအဲဒါရင်ကြက်ယိုးကြီးနဲ့အဲအဲဒီမှာအခေါင်းခွက်အလဲကောင်ကနေအဲ့လေဝင်းထွက်သွားတာလေချောင်းယိုးအဲအရိယာနေပြီးတော့အဲ့ရှိရင်ကြယိုးကနေနောက်ကျောနဲ့တခါတဆက်နေတဲ့နိုင်ယိုးဆိုတဲ့အကွဲလိုက်အချောင်းလိုက်ကြီးအချောင်းလိုက်အမြောင်းလိုက်ကြီးပွေးပြီးပွေးနေတဲ့နိုင်ယိုးချောင်းကြီးတွေအဲ့နန်ချက်ကရှိနန်ချက်ကနေနောက်ရန်ယိုးနောက်နိုင်ယိုးကနေရှိနန်ချက်မှလာလာပြီးတော့နိုင်ယိုးဆိုတဲ့အချောင်းလိုက်အမြောင်းလိုက်ကြီးဆက်ထားတဲ့နိုင်ယိုးတွေအောင်ပြုတာပွေးနေတဲ့နိုင်ယိုးတွေအချောင်းလိုက်အမြောင်းလိုက်ကြီးတွေအောင်ပြုတာသွန်တာအဲ့တစ်စင်းကြီးတစ်စင်းကြီးတစ်စင်းကြီးနဲ့အစစ်တစေကနေနန်ချက်ယိုးမှာလာလာပြီးတော့နောက်ကနန်ယိုးကနဲ့အချောင်းလိုက်မျောလိုက်ကိုွေးပြီးတော့ရှေ့ကနန်ချက်ယိုးမှာလာရတာနောက်ဆုံးတော့အိုးနောက်ဆုံးအယိုးကြီးနှစ်ဖက်တစ်ဖက်တစ်ဖက်ဒီနန်ချောင်းကြီးတွေဖွဲ့ဖွဲ့သွားတာအချင်းညာကြီးရထားဆိုပဲမျောလိုက်အချောင်းလိုက်ကြီးပဲအဲအားရရနေပြီးတော့နောက်ဆုံးခသိယိုးအဲ့ဒီခသိယိုးကလည်းတယုံနဲ့ဒီယိုးတော့ခိုင်လို့ထားလို့ကိုွေးလို့ဆန်းလို့ငုံးလို့လန့်လို့ရအောင်အဘွားအဖွဲအောက်ကအကောင်ချိတ်ဆက်ထားပြီးတော့နော်တစ်ဖက်ကအတက်အတက်ကလေးနဲ့အလဲကောင်ကအခွက်အခွက်နဲ့အခုချင်းနဲ့အဲချိတ်စထားတဲ့ခယိုးတွေခါယိုးတွေအားရနေပြီးတော့နောက်ဆုံးအောက်လဲရပါတော့အဲတင်မချယိုးအဲတင်မာယိုးတွေရပါတော့ရက်တောင်တစ်ဖက်ဘေးရက်သွားသလိုပဲတင်မချယိုးတင်မာယိုးကြီးတွေအဲအဲ့မှာတခါတဲ့တိတ်အခွက်မှာရှိရတခုနောက်ကတခုအဝင်းကြီးအဲအချက်ဝင်နောက်ကအချက်နဲ့ရှိရအဝင်းကြီးနဲ့ထိတ်တစ်ဖက်မှာသွားဆုံတဲ့နေရာအခွက်ကြီးဖြစ်အဲအခွက်ရဲ့အောက်မှာပေါင်ယိုးကအလုံးထိပ်ကြီးကအခွက်ထဲလာပြီးအလုံးကြီးကလာသွတ်ထားတယ်။အဲဒီအလုံးကနေသိမ်ပြီးတော့အောက်ကိုဒူးစီယိုးရောက်နှစ်ဖက်တစ်ဖက်တစ်ဖက်ဒီအခွက်ထဲကနေပြီးတော့အယိုးတွေထွက်သွားတယ်။အဲဒီဒူးစီယိုးကနေပြီးတော့ဘုံကြီးတို့အယို
အဲ့ဒီအယူနဲ့ဘောကပေါင်းရွေးအောက်ကညိုသည်ကြီးရွေးရဲ့အဲ့မှာသွားတော့ဆုံးခဲ့တယ်အဲ့ဒီအောက်ကဖြူကြီးရွေးရလဲအောင်းသားနဲ့ဆက်ပြီးနဲ့ရှင်သာလဲကြောင်းနှစ်ခုကွင်းပြီးပွဲထွက်သွားတယ်ပွဲထွက်သွားပြီးတော့တပြေးပြေးရှည်သွားပြီးအောင်းလဲကြောင်းအဲချင်းပြစီယူလဲကြောင်းသွားပေါင်းပြီးအပူလေးဖြစ်နေအဲအဲ့ဒီရှိရနေအချက်လေးချက်ကတစ်ချက်တစ်ချက်တစ်ချက်နဲ့အချက်အချက်နဲ့နော်ရိုးချက်တွေခွဲလာတာအဲ့တော့မှရှေ့ကိုတပြေးပြေးဆိုင်သွားပြီးတော့အပေါ်ကထောင်ထားတဲ့အချင်းပြစီယူရနေရှေ့ကအပြားလိုက်ချတဲ့အချောင်းလိုက်အမြောင်းလိုက်အယိုးလေးလေးချလာတာဟောပိုးရည်နဲ့နယိုးဒီဟိုဘက်ပေါင်းကကျွန်တော်ကလည်းအဒူးစီယူဒီပေါင်းယူလေးအာချီယောင်းညိုဒီယူလေးချီချောင်းယူလေးချီပုံယူလေးချီစီယူလေးတစ်ဖက်ကလည်းချီကောင်းယူဒီပေါင်းယူလေးချီတော်ယူဒီချီစီယူဒီချီညောင်းယူလေးတွေအစစ်ယူလေးတွေနဲ့အဲ့ဒီအယိုးချောင်းလေးတွေထုံချောင်းလေးတွေကြောက်ခဲလေးထုံခဲကြောက်ခဲလေးနဲ့ထုံခဲလေးနဲ့လုပ်ထားတဲ့ကြောက်တက်ကြည့်ပါလားအင်းပချာယူပေါင်းယူနောက်ကျောအနေနဲ့ခစီယူနာယူလက်ပြင်ယူတွေနဲ့နာကြယူတွေလက်မောင်းယူလက်ခံယူတွေအဲ့ဒါအားလည်းတော့ထုံးခဲကြောက်ခဲဒီပါလားဘောင်းကုန်ဆိုတဲ့အားကြီးကလည်းထုံးခဲကြောက်ခဲထုံးသားကြောက်သားနဲ့လုပ်ထားတဲ့ထုံးသားတွေနဲ့ကြောက်သားတွေနဲ့နော်အဲ့ဒီယုတ်တရားတွေနဲ့ဖွဲ့ထားတဲ့နော်ဒီယုတ်တရားကြီးပါလားကြောက်ခဲကြီးပါလားခွန်ကြီးပါလားနာယူအပြိုင်လိုက်ကြနေပါလားအချောင်းလိုက်အမြောင်ကြလိဖြစ်ပါလားလက်မောင်းယူလက်ပြင်ယူဟာနေပြီးတော့အဲတစ်ဖက်တစ်ကလည်းလက်မောင်းယူလက်ပြင်ယူလက်စည်ယူရတယ်လက်ချောင်းယူလေးတွေအချောင်းလိုက်ညောင်းလိုက်ကလေးတွေဟုတ်အဲခါယူနာယူတွေလက်စည်ယူတွေခေါင်းကုန်ယူတွေခါယူတွေနံကြယူတွေအဲ့ဒါပေါ်ယူတွေဒူပေါ်ယူတွေခြေချောင်းယူတွေခြေစည်ယူလေးတွေတဲ့အယိုးကြောင့်အယိုးပဲထုံးကြောင့်ထုံးငယ်ကြီးရှိပါလားယောက်ျားမိမဆိုတာမရှိပါလားဩမိမဆိုတာပြီးယောက်ျားမရှိပုဂ္ဂိုလ်မရှိတတ္တဝါမရှိငါသူတော်ယောက်ျားမရှိရုပ်ခဲကြောက်ခဲနော်ထုံးခဲကြောက်ခဲကြီးဓာတ်တုံးကြီးကြောက်တုံးကြီးနော်ဘယ်သူမှမဟုတ်လူမဟုတ်သူမဟုတ်တဲ့ယုတ်တရားကြီးပါလားအဲ့ဒါကြီးကိုငါပဲငါကိုပဲငါပဲငါသားပဲငါသမီးပဲနဲ့ထင်ခဲ့တာမှားခဲ့ပြီငါသားကသမီးဆိုတာမဟုတ်ထုံးချောက်ထုံးခဲဆိုရက်ထုံးတက်ကြီးကြောက်တက်ကြီးပါလားကြောက်ခဲကြီးပါလားတဲ့တွေတော့တဲ့ထုံးခဲကြီးပါလားကွန်းစားလို့လည်းဒီထုံးနော်ငါးတွေမှလည်းအယူနွားတွေမှလည်းအယူခွေးတွေမှလည်းအယူလူဆိုရလည်းအယူထုံးနေလို့ထားတဲ့အယူကြီးပါလားလူဆိုတာမရှိအယူဆိုတဲ့ထုံးချောက်ထုံးခဲကြီးပဲရှိပါလားဆိုတာညာထဲမှာသုံးသပ်ပြီးပါလေစီယူလည်းမချမထားနဲ့တော့ခေါင်းငယ်ယူမေးဆိုကြီးကြီးအဝကြောက်သားဆောက်သွားလေးနဲ့ထက်ပြီးတော့ကြောက်သားလို့စည်းစဲကြတဲ့ကြောက်ခဲလေးပြင်းနေတဲ့သွားလေးကိုဆိုင်တတ်တာမဟုတ်ကိုမဟုတ်မေးကိုချောင်းလိုက်မျောင်းလိုက်လေကိုလူထားတာမဟုတ်အဘွားသွားလေးရတဲ့စည်းစဲတတ်တာကိုလူထားမဟုတ်အဲ့ဒါအချောင်းလေးနဲ့ချောင်းနဲ့အပေါ်လေးနဲ့ပေါ်ပြီးနာနာယူတစ်ဖက်တစ်ဖက်မှာအဝင်းဘွက်ကြီးအဝင်းကြီးမျိုးလုံးတဲ့ဘုံနေရာမျိုးလုံးတွေမရှိတော့ဒါကြတဲ့အကွင်းလိုက်ကြီးဖြစ်နေဟောင်းလုံးပေါက်နေတာကိုလူထားတာလည်းမဟုတ်ဘူးအဘွားနေပြီးတော့နဘူးယူနဘူးကုန်ခေါင်းကုန်နောက်သိဆိုတဲ့အုံကောင်းအုံကောင်းအဲ့ဒီအဖုံအလုံးအဖုံကြီးဟာဖြင့်အုံကောင်းအုံဘက်ကြီးထုံးထုတ်တာပြီးတော့တစ်ပိုင်းတစ်ပိုင်းချင်းပိုင်းပြီးဆက်ထားသလိုတစ်လုံးနဲ့မဟုတ်ဘဲနဲ့ဆက်ဆက်ထားတဲ့ခေါင်းကောင်းကြောက်ခုံကြီးအုံကောင်းကြီးထုံးကောင်းကြီးပါလားယောက်ျားမင်းကပုံကိုသတ်တော်မဟုတ်ပါလားအဲအဲ့လိုတခါလဲညာလေးနဲ့မျောကြည့်တာအဲ့ဒါနေချင်းရိုးတွေရောပါရိုးတွေရောသွားရိုးတွေရောလက်စစ်ရိုးတွေရောလက်ပြန်ရိုးတွေလက်မောင်းရိုးတွေနံရိုးတွေအဲ့ဒီရိုးရိုးအပွေးရိုးတွေအပွေးလိုက်ကြီးတဲ့ဆောင်းလိုက်မျောလိုက်အခုလည်းခြေလိုက်ကြည့်နေတဲ့နာယူကြောက်ပြီးအဲဖဲစီယူတွေအာတင်းမချယူတွေပေါင်းယူတွေဒူပေါင်းယူတွေလက်ဖြန်ယူတွေလက်မောင်းယူတွေလက်စစ်ယူလေးတွေရအစအကုန်လုံးစစ်ကလေးနဲ့ယူရအောင်ကြည့်ပြီးတော့အခြေစရာလည်းမရှိမုန်းစရာလည်းမရှိယောက်ျားလည်းမရှိမိန်းမလည်းမရှိငါသူတစ်ပါးမရှိပုဂ္ဂိုလ်တ attva မရှိပါလားလို့အဲလိုညံထဲမှာလုံးကနာပါအတ္တဆိုတာမရှိအနတ္တပါလားဆိုတာလည်းစစ်ကလေးနဲ့သုံးသပ်တာပါယောက်ျားမိန်းမမရှိဆိုတာဟောကြောက်ခဲကြီးထုံးခဲကြီးမို့လို့ယောက်ျားမိမမရှိတာပါလားလို့သဘောပေါက်ပါအဲ့တော့ညနေကြည့်တာပါအောင်ကြည့်တာပါသိတာပါဒီတာတော့အရင်ရိုးကြောက်ရိုးခဲ့အစားလဲဆုံးအကုန်လုံးပြန်ပြီးဒီတာကြည့်မဦးရီအသေးကြီးအဆုတ်တရားလဲသူ့နေရာနဲ့သူ့အလုံးလုံးနေတာမနှလုံးအင်းကြီးကလည်းတထုံးလုံးနဲ့လှုပ်နေတာသူ့ရီပန်းပြီးတကောလုံးပွေးပြုံနေတူတဲ့တော့အကျော်ပြုံသွေးပြုံအဲ့ဒီပြုံနေရာလဲကိုလိုထားတာမို့နှလုံးအင်းရနေပြီးတော့ရေပိုက်တွေတွေ့ထားသလိုနှလုံးကြီးတလဲရင်တကောလုံးကြီးရဲ့သွေးပြုံနေရာလဲသူ့ရီပန်းပန်းပြီးတော့တုံးကန်ထွက်သွားတာ။ဟောအဲ့ဒါငါလုပ်တာမို့ငါလုပ်ထားတဲ့နှလုံးအိမ်မို့နှလုံးအိမ်ရလဲငါဖို့ကိုပြပြတတ်တဲ့သဘောကြီးတယ်။ယောက်ျားမိမမို့ငါမဟုတ်ပါလား။သူ့သဘောသူဆောင်နေတဲ့ယုံကြည်ပါလားငါယုံဆိုမို့ငါကိုယ်ဆိုတာမဟုတ်ပါလား။အစုံကြီးကလည်းပွားပြီးတော့၄ရက်ထုံးလေးသွင်းလိုက်ထုံးလေးသွင်းလိုက်နဲ့ဒီအစုံကြီးကြည့်အောင်ကိုလုပ်ထားတာမို့။ဟောနှာခေါင်းဘောကနေပြီးတော့ကျင်ဘောကနေပြီးတော့၄ရက်ဝစ်စစ်ထုံးလေး။အဲ့ရနေအစုံကနေပြီးတော့ဓာတ်ပလေလေးသူ့နေရာနဲ့သူပြန်ထွက်ပြီးတော့နှောင်းကနှာခေါင်းကပြန်ထုံးလေး။၎င်းဘောကပဲလေယူလိုက်၎င်းဘောကလည်းပြန်ထုတ်လိုက်နေအဲအဲ့လိုတွင်းနေထုတ်လိုက်ခြေလိုက်ပြက်လိုက်တူးရင်လိုက်တဲ့
သူယုတ်တရားကြီးအပြင်ငါလည်းမဟုတ်သူလည်းမဟုတ်သူ့လို့သူ့လို့နေတဲ့ကာယုတ်ကြီးပါလားတဏှာယုတ်တဲ့ဆောက်ရတဲ့ခန္ဓာယုတ်ကြီးပါလားငါယုတ်မဟုတ်ပါလားအဆောက်ဆိုတာလည်းလေထူတာငါမဟုတ်အသေးဆိုတာလည်းငါလုပ်ထားတာမဟုတ်အစာရည်ဆိုတာကိုယ်လုပ်ထားတာမဟုတ်နှလုံးအိမ်ကြီးကသွေးပန်းပြီးတော့သွေးပြွန်နေလုပ်ထားတာကိုယ်လုပ်ထားတာလည်းမဟုတ်စီရီဝမ်းနေပြောင်းလဲကိုယ်လုပ်ထားတာမဟုတ်အချောင်းနေအမြောင်းနေဖြစ်နေအကျော်တွေအယိုးတွေအဲ့ဒါလည်းကိုယ်လုပ်ထားတာမဟုတ်ဘူးဘယ်သူမှလည်းမဟုတ်ဘယ်သူမှလည်းအဲ့ဒါမပိုင်ဘူးမဆိုင်ဘူးချောတယ်လားလည်းမရှိချင်းချင်းမုံချင်းလည်းမရှိဘူးသားလည်းသမီးလည်းမရှိဘူးအရာကိုသေချာသဘောပေါက်အောင်ဉာဏ်နဲ့သုံးသပ်ထားပါသုံးသပ်ထားပါသုံးသပ်ပြီးရှုနေပါသုံးသပ်ပြီးရှုနေပါသတိထားပါသတိထားပါသတိလို့အလုပ်ပါသည်နဲ့ရှုထားပါပွားထားပါယောက်ျားရင်းနတ်ရားရင်းအကျော်ရင်းအသားရင်းလူရည်အဆုပ်ရင်းလုံးရင်းဦးရည်အသေးရင်းကြောက်ကတ်ရင်းအကုန်လုံးရှုထားပါရှုပြီးသူ့လုံးလုံးပြောငါမဟုတ်သူ့လုံးသူ့လုံးနေတာကိုဉာဏ်နဲ့မြင်ကြည့်ထားပါခေါင်းကွန်ရိုးကွန်လည်းသိရိုးရည်နံရိုးရည်အင်းပြာယူတွေပေါယူလက်မောင်းယူတွေအပြင်ထုံယူတွေထုံလေးတွေကြောက်ခဲတွေဖြစ်တဲ့သူမုံငါမုံလူမဟုတ်ပါလားလို့ညံနေမြောင်းကြည့်ထားပါ။အေချာကြည့်ထားရှုထား။တခါကြီး။တခါကြီး။တခါကြီး။ရှုရ။တခါကြီးကြံမင်းနှလုံးကြီးပါအောင်။ရှုရ။ဖုံးဖုံးနဲ့။အယိုးတွေမြင်လား။တခါကြီးခန္ဓာကိုယ်ကအယိုးတွေမြင်လား။အောင်ပြုလို့မြင်လား။ရိုက်ခန္ဓာကအယိုးတွေအောင်ပြုလို့မြင်လာလို့အောင်ကုန်နေအယိုးကုန်နေနာယိုးတွေအောင်ပြုလို့မြင်လာတခါကြီးတခါကြီးဦးရင်ပြောတာပြေပြောအောင်တခါကြီးတခါကြီးဦးရင်ပြောတာသိရလားဟမ်ကြောကျင်တာမကြောနဲ့ခြားထားလိုက်လက်ကိုခြားထားလိုက်ဦးရင်မေးတာဗဇက်ကပဲပြေပြေဦးရင်ရှုခိုင်းတဲ့အယိုးစုတွေမြင်လာစိတ်ထဲမှာမိမိခန္ဓာခေါင်းကုန်နေအယိုးကုန်နေလက်မောင်းကိုယ်ရည်အဲ့ဒါတွေမြင်လာမရှိခိုးနဲ့မရှိခိုးနဲ့ရှိခိုးဖို့လက်ကိုမယုံနဲ့လွတ်ချတာလေလက်ကိုလက်ကိုရှိခိုးဖို့လွတ်ချတာလေတခါကြီးလက်ကိုရှိခိုးဖို့လွတ်ချတာလေစိတ်နဲ့ထိမထားနဲ့စိတ်နဲ့မထိနဲ့မဆွဲနဲ့ဟုတ်လက်မောင်းလွတ်ထားလေသူ့ဘာသူလွတ်ချတာလေလွတ်ချထားလေလွတ်ချလွတ်ချကိုမလုံးနဲ့သူ့ဘာသူပြေးချထားလေအဲမွေးကြည့်တယ်ဇဂါကြီးဦးဒီဦးဒီပြောတော့သိရလားဦးဒီပြောတော့သိထားကြည့်ပါဦးဇဂါကြီးအလို့ကြီးနော်ဟုတ်ကဲ့ဟုတ်ကဲ့ဘာပေါ့ပေါ့လို့ရောင်းနေဟုတ်ကဲ့အဲ့ကြော်လားလို့နော်ဟုတ်ကဲ့လို့လားချားလားဟုတ်ကဲ့ဘုံပြောတာဖေးချားလားဟမ်ဟုတ်ကဲ့ဖေးလုံးမကြည့်ပါအောင်ဖုံးဖုံးရအောင်လေ။ဖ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 ေ။ယောအာမြတ်ဆန္ဒတော်တော်တော်ရိုင်းဦးစင်းပြတဲ့အလိုတွေမြင်လားခေါင်းလူကြီးတွေလက်စည်းရိုးကြီးတွေနိုင်ရိုးကြီးတွေမြင်လားတခါကြီးကြားလိုက်ပါဦးတခါကြီးဘုံမရဦးစင်းပြတာပြည်ကြီးသားမအောင်တခါကြီးမနေ့ကလို့အဲဒီခုနကတော့ဟောတဲ့တရားတွေသိရလားမင်းကြီးသားမင်းကြီးသားကြီးဟေးခုကြောင့်ဘုံဘုံဟောတာသိတာဟေးခုနကဘုံဘုံပြောတာသိလားမြင်လားတဲ့မြင်လားမြင်လားဖေးဘုံလည်းပြောနေတယ်ဖေးပြောလေမြင်လားမြင်လားဖေးပစံနဲ့လှုပ်လိုက်လေပစံလှုပ်လိုက်အကျဲပြောလိုက်ပါလားအကျဲပြောလိုက်အကျဲပြောလိုက်ဟမ်ဘုရားအယိုးတွေခေါင်းယိုးတွေနာယိုးတွေမြင်လားစိတ်ထဲမှာမြင်လားခင် Yes no ပဲပြောမြင်လားဟမ် Yes လား Yes လားမြင်လားခေါင်းကြီးပြလိုက်မြင်လားဟမ်ဒါမြင်ဘုရား
ညာနေတော့မြင်နေပြောနေပြပြငါချက်ဆိုင်ပြောမှာပုံကြပါဟုတ်ကဲ့အဲ့ကောင်းရိုးတွေကောင်းလေမျိုးတွေခါရိုးတွေမြင်လာသေးတယ်မှာပြောကြည့်ပါโอเคကဲဒီတော့ထိုင်ပြေတော့နော်ခဏနော်ဘုံဘုံကြွလာနော်ဘုံပြောတော့ကြာနေပါစေကြာတယ်ကြာတယ်ဟာ